အားလုံးမိင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ဝှိုက်ကားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တော့မြန်မာလူမျိုးတွေနဲ့ရင်းနှီးပြီးသားဖြစ်တဲ့ဂျစ်ကားတစ်စီးအကြောင်းမိတ်ဆက်ပေးပါဖြစ်ပါတယ်ဒီကားကတော့2021 Jeep Grand Cherokee L ဖြစ်ပါတယ်အယုတ်ပိုင်းဆိုင်ရာရလေတင့်တယ်မှုရှိပြီးဂရန်ချာကီရဲ့ကိုစစ်ကြည့်လိုက်တာနဲ့ဈေးကွက်မှာလူကြိုက်များနေတာတွေပို့ပြီးယုံကြည်စိတ်ချနိုင်တယ်ဆိုတာမိတ်ဆက်ပဲသိနိုင်ပါတယ်ဂျစ်ကပို့ပြီးစမတ်ကြအောင်ထိုင်ကုန်ပို့တစ်ခုကိုလည်းထည့်ပေးထားပါတယ်အောင်မြင်မှုမသေးကြတဲ့စပစ်စီတစ်ခုအစားဂျစ်ဟာ29နှစ်အရွယ်လူကြိုက်တဲ့ပုံစံမျိုးထုတ်လုပ်ပြီးအမျက်ထုတ်ဖို့ကိုဆုံးဖြတ်လ
တွေအတွက်လား။2021 Grand Cherokee ရဲ့ကို Larido Limited Overland စမ်းမစ်စားတဲ့ Trend 4ခုနဲ့ရနိုင်ပါတယ်။နောက်ထပ်အသားချက်3ခုကတော့ Jeep ရဲ့အမြင့်ဆုံး SUV ရှိပြီး Off-road မှာအကျန်းခံနိုင်တယ်။ကုန်သွယ်ရေးလုပ်တဲ့လူတွေပြောတာတော့တစ်နှစ်တစ်ချိန်လောက်အမြန်နှုန်းနဲ့အကျန်းခံတာတွေအတွက်ပြုပြင်တာတွေလုပ်ရပြီး SRT ကိုတော့နှစ်နှစ်တစ်ချိန်လောက်လုပ်ဖို့လိုအပ်ပါတယ်။ Grand Cherokee ရဲ့ကသူ့ရဲ့ Tour နဲ့လည်းနည်းနည်းဆင်ပါတယ်။Grand Wagoner ရဲ့ပုံစံမျိုးလည်းရှိပြီးသူ့ကိုပြန်ပြင်ဆင်ထားပုံလည်းရှိပါတယ်။ပုံမူကျပြန့်စွာအသုံးပြုလို့ရတဲ့ platform အသစ်နေနဲ့တိစောက်ထားပြီးအခြားဆက်ပစ္စည်းအကူအညီမလိုတဲ့အတွက်ရှစ်နှစ်မီတာ Grand Cherokee တွေတက်တော့အများကြီးပိုကောင်းပါလိမ့်မယ်။ထုတ်လုပ်သူတွေအနေနဲ့ကားရှေ့ဘုံဖန်ပါနဲ့နောက်မီးတွေကိုလူမီနီယံနဲ့လှုပ်ထားပြီးအနိုင်မိုင်းမှာ၄ချိန်ထိမ့်ဖို့ short tower ကိုသုံးထားပါတယ်။ရှေ့ဘက်မှာလေးဆုပ်တဲ့အရာလေးပါဝင်ပြီးအယောင်ထွက်တဲ့ frame နဲ့အလှဆင်ထားသလိုအောက်ဘက်မှာလေးထုတ်ဆက်ရှိပြီးမီးကွက်ပုံရှိပါတယ်။တည်သက်စွာကားရနာဖို့အာယုန်ခံကိရိယာလည်းပါရှိပါတယ်။ဘေးကနေကြည့်မယ်ဆိုရင်လည်းတော်တော်လေးအချို့ကျပြီး2 row SUV တွေလိုတိတ်မရှိပါဘူး။ထူးခြားတဲ့အချက်ကတော့ Jeep က Grand Cherokee ကိုအမျိုးမျိုးသောဘိန်းပုံစံတွေနဲ့ပြုလုပ်ထားပြီး18လက်မကနေ22လက်မအထိရှိပါတယ်။Bristol, Michelin, Pre-Alien, Continental တို့လို brand မျိုးမျိုးကနေရာသီအလိုက်တာယာတွေကိုအသုံးပြုထားပါတယ်။အနောက်ပိုင်းကလည်းတော်တော်လေးတည်တက်ပြီးကားနောက်ပိုင်းမှာထည့်တဲ့ဝင်အားနဲ့ကုန်ပိုလျှော့ချမှုတွေအတွက် LED ချက်ပြမီနဲ့ပေါ်ပြပေးပါတယ်။ Jeep Grand Cherokee က 3.39 ခွန်ဝင်ဆွဲအားကိုတော့တက်တောင့်တက်တာရှိပြီး 3 row SUV အနေနဲ့လှုပ်ဆောင်မှုကိုအဓိကမထားတဲ့အတွက်တိတ်တော့မဆိုးလှပါဘူး။Grand Cherokee ဟာအရှေ 204.9 လက်မအကျယ် 89.3 လက်မအမြင့် 81.5 လက်မမြင့်တဲ့အတွက် Standard Cherokee ရဲ့စာရင် 15.1 လက်မပူရှိသလို 3.8 လက်မပူကျယ်ပြီး 2.2 လက်မပူမြင့်ပါတယ်။ဘေးအမြင့် 128.8 လက်မရှိပြီး 2 row counter back ဘေးအမြင့်နဲ့ 9 လက်မပူရှိပါတယ်။ဘေးနှစ်ခုကြားအကျယ်ကတော့ 65.4 လက်မဖြစ်ပါတယ်။ပုံမှန်မြင်ကနေ 8.5 လက်မမြင့်ပြီး 4A ဖွင့်လိုက်ရင်တော့ 2.4 လက်မကနေ 10.9 လက်မအထိမြင့်သွားပါတယ်။အဲ့ဒါကစံသတ်မှတ်ထားတာတဲ့တော်တော်လေးပိုလှပါတယ်။မောင်းလိုက်ရင် 8.6 လက်မမြင်ကနေမြင့်သွားသလို 4A ဖွင့်လိုက်ရင်တော့ 10.8 လက်မမြင့်သွားပါတယ်။ပုံမှန် 20.6 ဒီဂရီ over break ကို 18.2 ဒီဂရီတပတ်ချာ 21.6 ဒီဂရီအသီးသီးကွေ့နိုင်ပြီး 4A ဖွင့်ထားရင်တော့ 30.1 ဒီဂရီ 22.6 ဒီဂရီ 23.6 ဒီဂရီစသဖြင့်အသီးသီးအငယ်ယူပြီးကွေ့နိုင်ပါတယ်။အရှိမဖော်ပြခဲ့တာတွေက off-road အတွက်သတ်မှတ်ချက်တွေပဲဖြစ်ပါတယ်။ဘမ်ပါကို retry ပြန်လုပ်မယ်ဆိုရင်တော့မူလနဲ့တူအောင်လုပ်နိုင်ပေမဲ့ 28.1 ဒီဂရီအထိရော့သွားမှာပါ။ထုတ်နိုင်တဲ့ပမာဏအင်ဂျင်ရွယ်စားမောင်းနှင်မှုပုံစံတွေကိုလိုက်ပြီး 4,010 ပေါင်ကနေ 9,353 ပေါင်ကြားရှိပါတယ်။တူရိုးနဲ့ရှင်ကြည့်မယ်ဆိုရင်တော့ပေါင်တရာလောက်ပိုလေးပြီးအင်ဂျင်ပိုကြီးတာကြောင့် weight အလေးဆုံးပဲဖြစ်ပါတယ်။
Kong Bogo Dudiarema Tebitabi, Ludalu Tonu Yavare, Castilla Bengo, Wetichadane Lubi, the Yene Lassin Havare, Grand Cherokee Elma, top of the line semi reciprocation Yanai Mare. SUV ga standard Grand Cherokee de po ji be me tatya de ma be nya lut par de shin gan ne nau khan je ga 2 row SUV law ni ba shi de Grand Cherokee ye a myin ga 39.8 le ma auk je 41.3 le ma be je 59.2 le ma thai gung je 59.4 le ma shi par de dutiya de ma ro 39.4 le ma 58 le ma 56.3 le ma si tatya de ma so yin 29.3 le ma 30.3 ကုလမ၊52.9ကုလမ၊၄၂.9ကုလမအတိအသီးရှိကြပါရယ်။ခေါင်းအားလုံးချထားရင်တော့စက္ကွန်0.26ကုဘပီ၊တတိယရန်ခုံကို၆ထားရင်46.9ကုဘပီ၊ဒုတိယရန်ခုံကို၆ထားရင်87.6ကုဘပီ၊စသဖြင့်အတိအသီးရှိပါရယ်။ ကပ်ရင်းခုံလက်ဆက်မှုနဲ့ပတ်သက်ပြီးခိမီရာတွေကိုခန်းစားရစီမဲ့ရှိန်ထင်းခြင်း၊ခရီးဝေးကူပေးခြင်း၊အိမ်ငိုက်တာတွေအတွက်အော်တိုအလံ၊စတဲ့အော်တိုစနစ်တွေပြင်20မီနူပါဝင်ပါတယ်။စတန်ဒတ်ရိုက်ဒေတာကိုလိုက်ပြီးနိုင်ကင်မရာပါပါဝင်တာကိုတွေ့ရပါတယ်။အသုံးပြုသူ900ထိတက်မှတ်ထားပြီးမောင်းတဲ့သူနေရာကိုဝင်လာသူရဲ့မှတ်တမ်းအတိုင်းတချင်းဖွင့်မေးတာထိုင်ကုန်နေထားလိုရောက်ပြင်ကျင်း
Jeep ကဆက်ဒက်စနစ်တုံးကိုလှုပ်ဆောင်ပေးထားပြီးအခြေခံအနေနဲ့ Quadratra I ကိုတုံးထားပါတယ်။မြန်နှုတ်မြင်တာနဲ့တာယာ slip ဖြစ်တာတွေအတွက်ကာကွယ်ပေးသလိုအများဆုံးလိုအပ်တဲ့တရားရဂိုင်နှုန်းအထိထိန်းချုပ်ပေးပါတယ်။နောက်တစ်ခုကတော့ Quadra Tread 2ဖြစ်ပြီးအနိတ်မိုင်းဂီယာတွေအတွက်ဖြစ်ပါတယ်။နှစ်တက်သမခွန်နဲ့အချိုးတက်ဂီယာအချိုးနဲ့ထိန်းချုပ်ဖို့ကိုယ်လည်းကူပါတယ်။ဒါတွေဟာ off road အတွက်ဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ Quadra Drive 2 system ပဲဖြစ်ပါတယ်။ Grand Cherokee ရဲ့ V6 engine မှာဆို6200ပေါင်အထိဆွဲနိုင်ပြီး V8 engine မှာဆိုရင်တော့8200ပေါင်အထိဆွဲနိုင်ပါတယ်။ဈေးနှုန်းကိုတေချာမတက်မတ်ရသေးပေမဲ့ Standard Grand Cherokee တွေဒေါ်လာ6000ပိုများမယ်လို့ခန့်မှန်းရပါတယ်။အဲဒါကြောင့်ကျန်းကင်းဈေးကတော့ဒေါ်လာ4000ဖြစ်ပါတယ်။အဆုံးထိနားထောင်မိတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်တို့ Channel ကနေအခုလိုစိတ်ဝင်စားဖို့ကောင်းတဲ့ကားအကြောင်းတွေကိုအပတ်စဉ်တင်ဆက်ပေးမှဖြစ်လို့ Subscribe, Like and Share လေးလုပ်ပေးကြပါဦး။